မိသက်တွေအတွက်အထူးစီစဉ်နေနဲ့မသိသလိုဆိုချင်းလေးဆိုပြပါမယ်။ကိုရဲလေးရေးထားပေးတဲ့ချင်းလေးပSound to the bar, shut the door. Cause he don't.